မင်္ဂလာပါခင်ဗျာ JDC အမေလည်းပါကျွန်တော်ဒီနေ့လဲကျွန်တော်တို့ဒီ Angular ဆက် components life cycle အကြောင်းကိုကျွန်တော်လည်လာပြောပြရအောင်ပါနော်ကျွန်တော်တို့ပြီးခဲ့တဲ့တစ်ခေါက်တုန်းက Angular ရဲ့ components life cycle တွေက on init ပေါ့နော်ပြီးတော့မှ on changes ပြီးတော့မှကျွန်တော်တို့ဒီ do check ပေါ့နော်ဒီ life cycle တွေနဲ့ပတ်သက်ပြီးတော့မှဟိုကျွန်တော်တို့လေ့လာခဲ့ကြတယ်ပေါ့နော်အဲ့ဒီကောင်တွေကဘယ်သူကျွန်တော်ဆိုကြပါစို့ဗျာဘယ်ရ life cycle လို့ပြောမလဲဆိုလို့ရှိရင်ကျွန်တော် component တစ်ခုရှိတယ်ပေါ့အဲ့ဒီ component ကြီးလက်ရှိ current component ရဲ့ life cycle ဖြစ်တယ်ပေါ့နော်ကျန်နေတာကျွန်တော်တို့ကျန်နေတာဒီ engine ဟို on destroy ဆိုရှိတယ်ဒါကတော့အဲ့ current component ကြီးကိုဖျက်သွားတဲ့အခါမှာ common life cycle ပေါ့ဒီကြားထဲမှာကျွန်တော်တို့ content view နဲ့ပတ်သက်တဲ့ဒီ life cycle လေးရှိတယ်ပေါ့နော်after content init after content check ပေါ့နော်ဆိုတဲ့ life cycle ရဲ့ after view init after view check ဆိုတဲ့ life cycle တွေရှိကြသေးတယ်ပေါ့နော်အဲ့ဒီ life cycle တွေကဘယ်သူနဲ့ပတ်သက်တာလဲဆိုတော့အဲ့ components ရဲ့ template ထဲမှာကျွန်တော်တို့ကရေးထားတဲ့ဒီသူ့ရဲ့ chain component တွေနဲ့ပတ်သက်တဲ့ life cycle တွေဖြစ်တယ်chain component တွေမှာဘာတွေလုပ်ပြီးသွားတဲ့အခါမှာခေါ်မယ့်အရာတွေဖြစ်တယ်ပေါ့နော်chain component တွေမှာကျွန်တော်တို့ဒီ template ထဲမှာပေါ့နော် component တစ်ခုရဲ့ template ထဲမှာကျွန်တော်တို့ဒီ content တွေကိုလည်းကျွန်တော်ယူပြီးရေးလို့ရတယ်နောက်ပြီးတော့မှ another component တွေလည်းရေးလို့ရတယ်အဲ့ဒီ chain ရဲ့ life cycle တွေရဲ့ပြီးတဲ့အချိန်ပေါ့နော်content တွေ after content init content ကို init လုပ်ပြီးတဲ့အခါမှာခေါ်မယ့် life cycle ဖြစ်တယ်နောက်ပြီးတော့မှ after content check ဆိုတာဒီကျွန်တော်တို့ display ပြနေတဲ့အချိန်မှာအဲ့ content တွေတစ်ခုခုပြောင်းသွားတယ် content check လုပ်ပြီးသွားတဲ့အခါမှာကျွန်တော်တို့ chain detection လုပ်ပြီးတဲ့အခါမှာလုပ်မယ့် life cycle ဖြစ်တယ်ပေါ့နော်နောက်ပြီးတော့မှကျွန်တော် view ဆိုတာလဲဒီ template ထဲမှာ chain component တွေကိုကျွန်တော်ရေးထားတယ် view ထဲမှာရေးထားတဲ့ component တွေရှိတယ်အဲ့ဒီ life cycle တွေရဲ့ content init ရဲ့ after view init after view check တွေရှိတယ်ပေါ့နော်ပြောမယ်ဆိုများစောစောပြောရတဲ့ after content init after content check after view init after view check ဆိုတာက component တွေမှာရှိတဲ့ chain တွေရဲ့ life cycle တွေနဲ့ပတ်သက်တဲ့ chain တွေနဲ့ပတ်သက်တဲ့ life cycle တွေလို့ပြောလို့ရမှာ chain ရဲ့ life cycle မဟုတ်ဘူးเนาะအဲ့ chain တွေကိုလုပ်ပြီးသွားတဲ့အခါမှာ common component ကို common life cycle တွေလို့ပြောလို့ရတယ်ကျွန်တော်တို့ဒီတစ်ခေါက်ကလုပ်ချင်တာတော့ဗျာစောစောပြောရဲ့ဒီ life cycle ရေလို့ကျင်တာဒါပေမဲ့ကျွန်တော် content ဆိုပါလဲဆိုတာမသိရင်နည်းနည်းလောက်ရောက်ခဲ့တဲ့အတွက်ကျွန်တော် content ဆိုပါလဲဆိုတာသိအောင်ဒီနမူနာလေးနဲ့ကျွန်တော်တို့လေ့လာကြည့်ကြရအောင်ပေါ့နော်ဆိုကြပါစို့ပြကျွန်တော်ဒီမှာ what find content ဆိုပေးထားတော့ဒီတစ်ခေါက်ကျွန်တော်လုပ်ချင်တာပေါ့နော်ဒီမှာကျွန်တော် input form input လေးတစ်ခုယူထားတယ်ပြဆိုကြပါစို့ဒါကတော့ bootstrap ရဲ့ဟို input group လေးပေါ့ပြီးတော့မှဒါ form group ဒါကတော့ level ပါမယ်ဆိုပြီးဟာလေးပေါ့နော်အဲ့လိုမျိုးဟာလေးကိုကျွန်တော်က component အနေနဲ့ရေးထားလို့ရှိရင်ကျွန်တော်အဲ့ဒါကိုပြန်ပြီးတော့မှ reuse လုပ်လို့ရတယ်ပေါ့နော်ဟို name ထည့်ခြင်းနဲ့ form ထည့်ခြင်းနဲ့ date of birth ပြောပါတော့ something အများကြီးပေါ့နော်ဟိုဒီအဲ့ဒါတွေထည့် form လို့ email လို့ဟိုအဲ့လိုမျိုး input တွေကိုကျွန်တော်လက်ခံခြင်းနဲ့အခါမှာကျွန်တော်ဒီလိုမျိုး component တွေရေးထားကြပြီဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဟိုအားလုံးကိုကျွန်တော်တို့ပြန်ရေးရမှာမလို့ဘူးပေါ့နော်ပြင်ခြင်းနဲ့ဆိုတော့တင်းတင်းရပြင်လိုက်တာနဲ့အဆင်ပြေတယ်ပေါ့ဆိုတော့အဲ့ဒါလေးကိုကျွန်တော် component ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကိုအရင်ဆုံးရေးကြည့်ကြအောင်ဗျ content ဆိုတာမလာခင်ပေါ့နော် okay ကျွန်တော်တို့ components ဒီကောင်ကကျွန်တော်ရေးထားတဲ့ what wines and found group လေးပေါ့နော် found group လေးတစ်ခုဖြစ်ပါတယ်အဲ့ဒီအတွက်ကိုကျွန်တော် component ဖြစ်အောင်ကျွန်တော်လုပ်မယ်ဗျာဟုတ်ပြီဒီ content ဆင်မှာကျွန်တော်တို့ဒါဆိုလို့ရှိရင်နောက်တစ် component တစ်ခုကိုကျွန်တော် create လုပ်ရဲ create လုပ်ရတာပေါ့ found create component ဆိုနာမည်ကတော့ found input ဆိုပြီးလိုက်အောင် input ဆို found input component ဆိုကျွန်တော်တို့ create လုပ်ချင်တယ်ခဏလောက်တော့ဆောင်းအောင်ကြည့်ကြည့်okay ပြန်လာပြီပေါ့နော်file input set component လောက်ထားတယ်ပေါ့နော်ဆိုတော့ဟိုအလွယ်ရေးရမယ်ဆိုရင်တော့ဗျာဒီအပိုင်းကြီးအစိတ်ပိုင်းညာအားလုံးကိုကျွန်တော်တို့ကယူသွားပြီတော့ပေါ့နော်ယူသွားပြီတော့ကျွန်တော်တို့ဒီ file input component တွေကိုကျွန်တော်ထည့်ပလိုက်လို့ရတယ်ထည့်လိုက်ရောဒါ file input component စတာပေါ့နော်ပြီးတော့မှကျွန်တော်တို့ဒီ content set မှာကျွန်တော်စောစောကဒီနေရာရှိတာကိုလေ copy ခွင့်ချတဲ့နေရာကိုကျွန်တော်ဒါဆိုရင် file input ဆိုပြီးသုံးလိုက်လို့ရှိf selector ကျွန်တော်မရေးခဲ့ဘူးလားမသိဘူးဗျာ f file input ဆက်ရှိတယ်ပေါ့နော် f module ထဲမှာ f file input component ဆက်ရှိတယ်ပေါ့နော်သုံးကြည့်လို့ဖြစ်နေဗျာစိတ်မရအောင်နော်ဒီထဲမှာကျွန်တော်တို့လိုချင်တာက f form input နည်းနည်းလေးတော့ကြာနေတာကြာဒီလိုမျိုး f input ဆိုတဲ့ component ကိုယူရေးလိုက်တာ ਨੇ
channel of finance or the component kujala or component kujala. So loga general demand chimes or general matuna or I can leave it to nine what the placeholder matuna or not be the general name to nine. A matuna general loga I component important in lekan I do yaya. So that was a fine book components emma. ဒီကောင်ကြီးကမလိုသေးတော့ပြပလိုက်ပါဗျာတကယ်ကြတော့လိုပါတယ်အဲကျွန်တော်လိုမှထည့်တာပေါ့သူတမ်ပလိတ်ကျွန်မှပါလာတာရည်နဲ့အလုပ်ရှုပ်ပါတယ်ဗောနမသုံးမနဲ့ကာကာရပါပြီတော့ကျွန်တော် ပြီးတော့မှဒီမှာ import ဆိုပြီးကျွန်တော်တို့အဲတော့ ဒီနေ့လေးကိုပဲကျွန်တော်အိုင်ကွန်ဆိုပြီးလိုက်အောင်အိုင်ကွန်ဆိုဒီလိုပြလိုက်လို့ရအောင်အာပြီးတော့မှဒီကောင်ဟင့်တုံးတင်တယ်ပေါ့ပလေးဆိုတာကိုကျွန်တော်တို့ကဒါဆိုရင်အာအထရီဘျူတ်ဘိုင်းနဲ့ကောင်းလိုက်အေဂျီဂျီအာပလေးဆိုတာဆိုအဲတို့တော့ကျွန်တော်ဟင့်တုံးတယ်ဟင့်တုံးတယ်ကျွန်တော်အော်ဟုတ်ပြီအာ ကျွန်တော်ဒီကွန်တန့်စတီမိုတဲ့မှာကျွန်တော်တို့ဒီဆက်ဆံရတာတံမိုးကြီးကျွန်တော်ရေးရမှာပေါ့လေ names နဲ့ကျွန်တော်ဒါကယူဇာနိမ်းပါပေါ့နော်အဲပြီးတော့မှာ icon ကိုနည်းနည်းကကျွန်တော်ဒီနေရာမှာပါဆန်ပါပေါ့နော်အဲပြီးတော့မှာ hint နည်းနည်းကျွန်တော်ဒီမှာအဲဆိုတော့ enter user names ဆိုပြီးကျွန်တော်ရေးလိုက်တော့ โอเคだそうじゃの路地ね、ポンさんにやだわ。で、次のじゃのフォンを路地ね。このテレフォンさら。テレフォン路地ね、それしんじゃのディマ。ディマなとこじゃのろ、アップコンポン、アップインポコじゃのせいらいもの。ファンインポート。というネームさろ、じゃのろ、フォンナンバーを。フォンナンバーピライドを。アイコンさろじゃのだディマ。 ဒီလေးပြေးရှိုးဝင်ဒီတယ်လီဖုန်းဆိုပြလိုက်တယ်အာပြီးတော့မှကျွန်တော်ဒီမှာဟင့်ဟင့်ဟင့်နေရာမှာကျွန်တော်ကအာ ENT ရ နောက်ပြီးတိုက်တယ်ပေါ့ဒါဆိုလို့ရှင်ဒါရိုးရိုးနံပါတ်ဖြင့်ဖုန်းဆိုတက်အင်ပို့တရမတူးကြောင်းတိုက်တယ်မတူးဘူးပေါ့တိုက်ဆိုဒါကတော့တက်ခေစာမရှိဘူးဒါကတော့ဒါဆိုဖုန်းတက်ဖြစ်ရမှာပေါ့နော်နောက်ပြီးတော့မှကျွန်တော်တို့ဒီ အဲ့တော့အဲ့ဒါကြီးအားလုံးကဗာဖြစ်ဖို့ဆိုကျွန်တော်တို့စီအင်ပို့တီဘယ်နှခုထည့်ရမလဲအဲ့ဒီအင်ပို့စီကွန်ဒီရှင်းစ်ပေါ်မူတည်ပြီးတော့ကျွန်တော်တို့ကလော့ဂျစ်တွေကိုအများကြီးကြီးနေတာနည်းနည်းလောက်ရှုပ်နည်းနည်းလောက်ရှုပ်တယ်ပေါ့အဲ့တော့ကျွန်တော်တို့ရဲ့ဒီဒီကွန်ပိုနန့်တွေကဘာလို့ဆိုတော့ UI design တွေကိုပဲကျွန်တော်တို့ကထည့်ပြီးခြင်းကွန်ပိုနန့်ဖြစ်တယ်ဆိုလို့ရှင်အဲ့ဒါကြီ
contents ကို use လုပ်ရတယ် ပြီးတော့ မှ use လာတဲ့ဟာကို contents နဲ့ ကျွန်တော် component template ထဲမှာပြန် use သုံးလို့ရတယ်ဗျ အဲ့ဒါ ng content ဖြစ်တယ် ဘာကြောင့်လဲ ဘာကြောင့်လဲဆို ကျွန်တော်တို့ဒီ user ကြီးရနေ ပြီးတော့ မှ စိုက်တာသူ ရေးပြီးထည့်ပေးလိုက် ပါ ကျွန်တော်ဒီမှာ လက်ခံ ယူမယ် input တွေ အများကြီး ထည့်ပြမလို့ why အဲ့ဒါမျိုးပေါ့နော် ဟို okay ဒါပြင်ကျွန်တော်တို့ contents ကိုဘယ်လို ရေးရလဲဆိုတော့ what ကိုကျွန်တော် using သွားကြည့်အောင် why what ကြီး how ပေါ့နော် contents ကလည်းတော့ ကျွန်တော်တို့ဒီ tag ရှိတယ် ပေါ့ ဒီ tag ရဲ့ body ထဲမှာ ရေးရတဲ့ဟာတွေက content ဖြစ်တယ် body ထဲမှာ ရေးရတဲ့ content ဖြစ်တယ် ဟုတ်ပြီ body ထဲမှာ ကျွန်တော်တို့ ဘာတွေ ရေးလို့ရလဲ ဆိုတော့ ကျွန်တော် icon ရေးချင်ဆို icon ဆိုပြီးတော့ ကျွန်တော် ရေးရလို့ရတယ်
ကျွန်တော် import လုပ်ခြင်းဆိုဒီမှာ import ဆိုပြီးရအောင်ရတယ် import ပေါ့နော်သူက type test ကျွန်တော်ပြထားပါရတယ်ဒါက body ထဲမှာရေးလိုက်တာလေ content တွေပြ content ဆိုပါလေဆိုတော့ what is a content ဆိုရင်ဒီကောင်အောင်ပေါ့နော်ပြီးတော့မှကျွန်တော်တို့ကဆိုကြပါဆိုကျွန်တော်ဒီမှာ icon ကတော့ကျွန်တော်မယူတော့ဗျာ content ဆန်နေယူတော့မယ် or hint ကလည်းကျွန်တော် type တွေဝင်လောက်အောင်မှာဆိုတော့မယူတော့ဘူးပေါ့ name ပဲကျွန်တော်ယူတိုင်း ကျွန်တော်ယူရမှာကြည့်မယ်ဆိုရင်ဒါကွန်တန့်ဆိုကျွန်တော်မတုံးရသေးတော့ကျွန်တော်ဒီမှာလေဗယ်လေးနဲ့ဒီလိုရုပ်ပြဆင်းပြလေးပဲပေါ်နေမှာပေါ့လေပေါ်နေမှာဖြစ်တယ်ပေါ့ဆိုကြပါဆိုရင်အဲ့ဒါဆိုကျွန်တော်ဒီကောင်ကိုပြင်ရအောင်ဗျာဒါဒါနဲ့အဲ့တိုင်းပဲသွားလိုက်အောင်ဗျာဒီကောင်ကိုတယ်လီဖုန်းစီပါလေကျွန်တော်ပြပလိုက်အောင်ပြတော့ကွန်တန့်ထည့်ကြအောင် i နဲ့ဒီကောင်ကတော့တယ်လီဖုန်းဆိုကြလို့ပြမအောင်ကြလို့ပေါ့နော် okay ဒီမှာ import ကြီးကိုကျွန်တော်တို့တပ်ပြန်ကြည့်အောင်ဗျာဒီ form import ဆင်မှာဒါဆိုကျွန်တော်တို့က name ပဲယူရမှာပေါ့ hint ကြီး icon ဆီရတာငါတို့မယူတော့ဘူး name ပဲယူလိုက်တော့သူ့ရဲ့ template ထဲမှာကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာရေးထားတဲ့ import ကြီးရှိရပေါ့ okay ဒီ import ကြီးက import မယူဘူးပေါ့သူလည်းမယူဘူးအဲ့အဲ့အရာတွေကို content တွေကဟာယူပြီးသုံးပါမယ်ဆိုတော့ကျွန်တော်ရေးခြင်းနေဆိုရင် content ကြီးတစ်ခုလုံးဆိုရင်တော့ကျွန်တော်တို့ ng content ကိုကျွန်တော်သုံးရ ng content ng content ဆိုတဲ့အဲဒါမှ content မှာ content projections ရှိတယ် content projections project load တော့နော်အဲ့ project load တဲ့နေရာမှာ ng content မှာ select ဆိုဒီနေရာကို icon ကလာပြီးတော့မှ icon ကလာပြီးအစားထိုးပါမယ်နောက်ပြီးတော့မှနောက်တဲ့ ng content input ကိုကျွန်တော်သုံးခြင်းနေပေါ့ဒီ copy ကူးလိုက်အောင်နော် ဒီမှာ group input group ထဲမှာထည့်ရပြီးတော့မှဒါကတော့ input ကိုသုံးမယ်ဟော content တွေက input ကြီးဆိုရင်ဒီနေရာမှာထားမယ်ဟော content တွေက icon ကြီးဆိုဒီနေရာမှာထားမယ်ဆို လေးယောက်ကို ကျွန်တော်ချပလိုက်လို့ရတယ်အဲဆိုကျွန်တော်ကြည့်မယ်ဆိုနည်းနည်းတော့ပါပြီပေါ့နော်စောစောကနဲ့စားလို့ရှိရင်တော့ကျွန်တော်တို့ဟိုထွက်တော့ထွက်လာပြီပေါ့နော်အဲဒီ icon ဆိုကျွန်တော်ထည့်ရအောင်ဗျာ icon ဆိုထည့်ရအောင် okay အဲ့ဒီတော့နည်းနည်းတော့ဒီမှာကျွန်တော်တို့ the input group ကြီးကတော့ဘာဖြစ်သွားလဲဆို flex ဖြစ်သွားတယ်ဗျာအဲ့တော့သူ့ကိုကျွန်တော် display block ဖြစ်အောင်ကျွန်တော်ဒီမှာဒီ block ဆို display block ကိုကျွန်တော်ပြောင်းချလိုက်အောင်အုပ် no input group append နောက်ရဒီ display block ကိုကျွန်တော်ခဏထားလိုက်အောင်ဗျာအာ okay ဒီ icon နေရာကိုကျွန်တော်ပြန်ကြည့်အောင်နော် icon နေရာကိုကျွန်တော်ဘာထည့်မလဲဟိုဒီ forms contents သုံးနေနေရာကိုကျွန်တော်သွားကြည့်အောင် icon နေရာကို class ပေါ့နော် bootstrap icon ဆို bi ဘာလို့ bi person ဆိုကြည့်မထည့်လိုက် bi person icon ထည့်လိုက်တော့ကျွန်တော်ဒီမှာကြည့်မယ်ဆိုအော် person ရုပ်လေးထွက်လာပြီ phone number ကျွန်တော်တို့ဒီမှာ icon နေရာကိုကျွန်တော်တို့ class ဆိုပြီးတော့မှ bi booster icon ဆို bi ပေါ့နော် bi oh bi ပြီးတော့မှ telephone ဆိုကျွန်တော်ပြလိုက်တော့ဒါဆိုရင်ကျွန်တော်ရဲ့ UI မှာကြည့်မယ်ဆိုရင် okay ဒါကတော့ person ပုံထွက်သွားပြီသူကဟိုဟာဖုန်းပုံထွက်သွားပြီ input ကိုသူ့ရဲ့ type ကိုကျွန်တော် tell ပြောင်းပေးထားတယ်ပေါ့နော် ပြီးတော့မှကျွန်တော်ဒီ icon မှာဆိုရင်ကျွန်တော် placeholder ထည့်ခြင်းနေပေါ့နော် plac placeholder no placeholder ဒီမှာမဟုတ် input မှာပေါ့နော်ဟိုကျွန်တော် placeholder ထည့်ခြင်းနေဆိုရင် end ရ enter person's name ထည့်သွားလို့ရတယ်အဲဒီမှာလည်းကျွန်တော်တို့ဘာထည့်လို့ရလဲဆို placeholder ဆင်မှာ end ရ enter phone number ပေါ့အဲဒီလိုရေးလို့ရတယ်ပေါ့နော်အဲဒီလိုမျိုးဒီ content ဒီ component တွေ body ထဲမှာရေးထားတာတွေကဘာလဲဆိုတော့ content တွေပါ content တွေပါ ဒီမှာကြည့်မယ်ဆိုဒါရလို့ရတယ်ပေါ့နော် okay ဒီကောင်ကဘယ်ကောင်က block ဖြစ်ကြလဲပေါ့နော်အဲကျွန်တော်ကြည့်လိုက်ဆိုကျွန်တော်သူ့တွေထည့်လိုက်တဲ့အခါမှာသူက css က flex ဖြစ်သွားတယ်ဗျာ flex ဘယ်ကောင် flex ဖြစ်လဲဆိုတော့ကြည့်အောင်ဗျာ flex box မျိုးစားဖြစ်သွားတယ်ပေါ့နော်အဲဒီမှာကြည့်မယ်ဆိုရင်ဘယ်ကောင်တွေက flex ဖြစ်နေကြသလဲ add import ပေါ့နော် okay form group neo qua import group ဒီမှာကြည့်မယ်ဆို import group ရှိရ to flex ရှင်ရပါလားဒီကောင်ကအပြည့်ရှိပါတယ်အဲဒီကောင်က div
ဒီ import group က flex ဖြစ်နေတာအဲ့တော့သူ့ကျွန်တော်တို့က import group ဆိုတဲ့အကောင့်ကိုကျွန်တော် form import မှာနည်းနည်းလေး css ကိုကျွန်တော်တပ်ပြင်အောင်ညာ display block ဆိုကျွန်တော်ပေးချလိုက် import group oh နေဟုတ်ညာကျွန်တော်ဒီကောင်နည်းနည်းပြန် short လိုက်အောင်ညာฟังกรุ๊ปเดียวแชร์ผู้ตึกโตอภิญโทปี้တော့ CSS อ่ะเนเน่นี่พี่တော့มาကျွန်တော်ဒီကောင်ဝင်နေတဲ့နေရာသူ့ရဲ့ class ကို form groups ထည့်ပြီးလဲ class ကို form form groups ထည့်ပြီးလဲအဲ့မြန်တယ်ပါdisplay block block group ဖြစ်သွားတဲ့ဟာမှာဒီကောင်ကဘာဖြစ်သွားတာလဲဆိုတော့ inspect ကြည့်အောင်เนาะဒီ block ဒီကောင်ကိုကျွန်တော်ပြင်ပြအောင်ဗျာဒီကောင်ပြင်ပြအောင်ဒီ block ဆိုလို့ရှိရင်သူတည့်ရချိုင်းတွေကဟုတ်ပြီအပြည့်တနာကဒီနန်းလေးမှာသူကကျင်းနေတာပေါ့နော်သူက flex ဖြစ်တာကိစ္စတော့မရှိပါဘူးသူကသူ့ကိုကျွန်တော်တို့ဒီကောင်ဖြုတ်လိုက်အိုး flex ကိုဖြုတ်လိုက်လို့ရှိရင်သူတို့တွေကဒီကောင် tip လောက်ချာလို့ညာ sorry ဒီကောင်ကို append ဆိုကျွန်တော် span နဲ့လုပ်လိုက်အောင်ညာ span ဆို span ဆိုလုပ်လိုက်အောင်ညာ span ဆိုလုပ်လိုက်အောင်ဘောနော်ပြီးတော့မှဒီကောင်ကိုကျွန်တော် display block ဆိုကျွန်တော်ဒီ block ဆိုလုပ်လိုက် css နဲ့မှာနည်းနည်းကြုံပြနေတာဘောနော်ဟုတ်မရဘူးဒီ block ဖြစ်သွားလိမ့်မရအောင်ဒီကောင်ကโอเคသူ input ချက်ကြိုးသွားတယ်ဗျာ input ချက်ကြိုးသွားတယ်ဗောနော် input group မှာလက်စ် rep နေအောင်ဗျာဒီကောင်ကြီးကပါတော့လို့ရမလဲ item struct ဆိုလို့ရှိရင်တော့ down light ကြက်ပါအောင်နော်ညာဘက်ကိုညာဘက်ကို align item struct လောက်ထားရေပေါ့နော် width က 100% လောက်ထားရေ input group က input group က input group က 100% လောက်ထားရေပြီးတော့မှ span စတဲ့ကောင်ရှိရေပေါ့နော်ပြီးတော့မှ input ဒီမှာ class ပြောင်းနေတာဗျာ sorry ဗျာကျွန်တော် class ပြောင်းနေတာဗောနော်ပြောင်းသွားပြီလေကျွန်တော် oh sorry ဒီ input ထဲမှာကျွန်တော် form control ကိုမထည့်ထားဘူးဖြစ်နေတာ class ကိုဗောနော်ဒီ input ထဲမှာကျွန်တော် class မထည့်ရသေးဘူးဒီရလေး yes class or form form control ဆိုထည့်လိုက် okay class ဆိုပြီးတော့မှာ form form controls ဝင်တယ်။ form controls နဲ့သက်သက်မြောက်ကိုအခြေယူပါမှာဆိုတော့ကြာလာမှာပါဗျာ။ Okay. အဲကျွန်တော် class ပြောက်သွားလို့ဆိုတော့ငါမပါလိုက်တာဖြစ်တယ်ဗောနော်။ form group လာတယ်။ Okay. အဲဒီမှာ form group နေဟုတ်ကွာ။ဒီကောင်ကလည်းဒီမှာ form group ထည့်တယ်ပိတ်လို့မကောင်းပါဘူးကွာ။ဖြုတ်လိုက်အောင်နော်။ဘာဘန်ကူချေတယ်မကောင်းဘူး Okay သူတို့ရဲ့ form group ကိုဒီချက် input ချေရအောင်ပါကျွန်တော်ထည့်လိုက်အောင်ဟိုကျွန်တော်ဒီကောင်ကဘာမှမပြင်တဲ့အနေအထားပြင်ရောက်သွားတာပေါ့နော် div ဆိုပြီးတော့မှ form group ဆိုပြီး form group ဆိုပြီးတော့okay ဆက်စောကအနေအထားပြင်ရောက်သွားတာပေါ့နော်ဒီလိုမျိုးလေးဖြစ်သွားတာအဲကျွန်တော်ဒီ
Components è volume ma ira ira contents ကို အဲ့ contents ကို ကျွန်တော် components template ထဲမှာယူတော့ခြင်းလို့ဆိုလို့ရှိရင်ကျွန်တော်က ng contents ဆိုတာနဲ့ကျွန်တော် project ခြင်းလုပ်ပြီးတော့မှကျွန်တော်ရေးလို့ရတယ် select icon လို့ခြင်း select ဆို import လို့ခြင်း အဲ့သူ့ style ပြီးတော့ center ပေးမှညာကို camera ပေးတတ်မှာပေါ့နော်အဲ့ဒီကတော့ကျွန်တော်ဒီ components ထဲမှာကျွန်တော် layout component ကိုကျွန်တော်ရေးသားထားလို့ရနိုင်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဘာဖြစ်လို့ content ကိုယူရတာလဲပေါ့နော် ကျွန်တော်တို့ဒီရိုးကွန်ပိုနန့်စတိုင်ရေးနေလို့ပေါ့ input တွေနဲ့ယူလို့မရဘူးလားမရလို့ရပါတယ်အဲဒါတော့ဘယ်အကောင့်လဲဆိုတာနှစ်မျိုးစလုံးကျွန်တော်တို့သင့်တော်တယ်လို့ရေးချေပြီးသုံးရမှာဖြစ်တယ်ပေါ့နော်ဟော input တွေနဲ့အရင်များလာပြီးကျွန်တော်တို့ဒီအမျိုးမျိုး ယူဇာဘီဒီအဲ့တော့ကွန်တန့်စင်မှာဒီလိုချင်တဲ့ပုံစံကိုစတိုင်ချပြီးရေးခဲ့ပြီလားအဲ့ဒါကိုကျွန်တော်ကကွန်ပိုနန့်တွေကြောက်တော့မှသူ့ကို ng โอเคตัวนี้มันจะเราคอนเทนต์โหลดขึ้นเนี่ยไอบีไอဆိုပြီးရေးလိုက်တော့ပြီးတော့မှာဘီไอไอเอ็นวีเอ็นဗလော့ဆိုကျွန်တော်ပြီးလိုက်တော့အိုက်ကွန်လေးပါလာပြီเนาะပြီးတော့မှာอินပို့ဖောင်းကွန်ထရိုးလ်ဆိုပြီးတော့မှာအဒီမှာတိုက်ပါတော့ကျွန်တော်အီးမေးလ်ကျွန်တော်ဒီမှာတိုက်ကိုကြိုက်တာပြီးလို့ရတယ်အဲပြီးတော့မှာပလေးဆိုဒါဆိုတော့ ကျွန်တော်တို့ကျွန်တော်ပြီးလာပြီ။အဲဒါဆိုကျွန်တော်တို့ After viewing it, after view check the bar of your list now, separately the content. Did you call contents about it? But on content will do it. Contents will do me here. The level, what my home of your at all, ginger, your identity. Along Jesus, Jimmy, JCR, meaning to body.